อาตมาโดมเรียกกระท่องมาอย่างมาสักนะคุณนี่ก็สาธกเรียกท่องตัวอย่างมันจะเสียจริงปัจจุบันอยู่เฉยนี่มันก็ได้จองกลับมาอยู่ได้มันชอบอยากไปพูดมาอย่างเดินเส้นจิมบับเบลูอติธรรมะเรียนขานาเวหัวใจอัตโตเพราะว่าอีกคนดูบุญบุญญาเตียดีกันนานแล้วพระยาสัยมากรุณาโกอายุจุกาติจุพัสสุอัตโตวันนาปนามาอดีตกาถาวุวิสุภูโซจิพิกิเลตธรรมะเรียนขานาเวสาจาโยกรรมก็ดีดีวิอัตติยังสารังโรโดติจุกรานิเอรังกิโดโลกาจิตายานาโทนโมมหาการุณิกาตัตตาโยนาโทวิริยะยาสาตัตวาอิฉันนาสีปานุลาโตตะกุมังคาลิชนาถามีญาติเช่นเราอยากพยายามตั้งแต่ก่อนที่มีเกรงว่าอีกแต่เป็นชาติเช่นนั้นอาเป็นมียาอีกแต่ใจจะพบญาติงามไม่สนใจมาดูกาลนี้อาจินชินติเกิดว่าสิจารุกาลกาลูโลกาอิจายาตานโลกาอิจูสิวะโลกาอดีตเวรานิโอซาอเดชเลเองกามิตาจิมาตมิตาเนตถาสนิสัญญิจิหุจะดีชาวเวราเรสุอนุขยันโอหุโรโกตรองโดเมยาจิยันยิตันโจกุอัตุโดมุยาดิพิริขยานิชินเจโนอัตตสุนเนยะจโนสิวังกุโรอิปิมาเจโนกระโดดว่ากันจริงนะสวายโยกมุเตยะชาลีมหาการณีกันนะกันว่าจะอยู่ในตาเยรุตนาชิกิมหากรุณาเช่นเช่นโดดกันนะกันเราเวรียะยาสวากันว่าอีช่างนาสีกว่าดูนาเจ้าดับบ่ขาดเวรนาถามีญาทุศนอยะยาธรรมอยู่ในเบี้ยวยกมังโรยอยกระโดยอยู่จุดสิโคจินดีอัตถุเวรุสิสิมะตุผิดบาลีสิบีพระว่าเยมนุษย์บูชญาพระว่ายาชาในทุกข์ได้ค่ะဘောမာပါနဲ့ခီးသွားနေကြတာမဟုတ်ဘူးမွန်တုတ်ကြီးတွေကိုထမ်းပြီးသွားနေကြတယ်เนาะမှန်ပါဗျာလေးနဲ့စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဘဝမှာမွန်တုတ်ကြီးတွေကိုထမ်းပြီးတော့ခီးသွားနေကြတယ်ဘုန်းကြီးတို့လောကမှာအခုဗကတိညဉ့်ဉ့်နဲ့ကြည့်မယ်ဆိုလို့ရှိရင်ဆန်အိတ်ကြီးတွေကိုထမ်းပြီးတဲ့အလုသမားတွေကိုကြည့်လိုက်စမ်းဘလောက်ပင်ပင်ပန်းပန်းလောက်ကြရတယ်ဆိုတာเนาะမှန်ပါဗျာဒီလန်နဲ့ဝန်တော်ဝန်ကြီးတွေကိုထမ်းပြီးတော့ထားကြတယ်။အဲ့ဒါကိုဆိုပဲဘဝကြီးသွားနေတဲ့ပုဂ္ဂိုလ်တွေကလည်းအလွန်လေးလံတဲ့ဝန်တော်ဝန်ကြီးတွေကိုထမ်းပြီးသွားနေကြတာ။အလားတူမျက်စိနဲ့ကြည့်ရင်တော့မမြင်ဘူး။မမြင်သည့်အတွက်ကြောင့်ဘဝမှာပေါ့ပေါ့ပါပါလေးနဲ့ခီးသွားနေရတဲ့လူပျော်စရာကြီးလို့ထင်နေကြတယ်။အမှန်ကတော့ကြောကိုကုန်းနေအောင်ထမ်းနေကြဘဝမှာဟုတ်ကဲ့။မှန်ပါတယ်ဘဝရဲ့အကြောင်းကိုအလေးနဲ့ထားပြီးတော့ဆင်ခြင်စဉ်းစားတတ်တဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်ဘဝရဲ့ဝန်တုတ်ကြီးဟာလေးလာပါလေ။ဆံအိတ်ကြီးထမ်းထားတဲ့ဒီရဲ့ဝန်တုတ်တဲ့ဘဝဝန်တုတ်ကအမတန်လေးတယ်။ဆံအိတ်ထမ်းထားရတဲ့ပုဂ္ဂိုလ်ကဆံအိတ်ကိုအတိုင်းအတာတစ်ခုအရသာထားရတာပထားရတဲ့အချိန်ကအများကြီးပဲဟုတ်ကဲ့လား။မှန်ပါဗျာ။ဘာဒီဘဝရဲ့ဝန်တုတ်ကိုဘိုးကြီးကတော့တစ်စလုံးထမ်းအဲ့ဒါလုံးနဲ့မသာဘူးဒီဘဝကနေဘဝသွားတဲ့ထမ်းဟိုဘဝကနေဘဝသွားတဲ့ထမ်းအမေရဲ့ခရီးတစ်ချောင်းလောက်မှာဝန်တော်ကဘူးကြီးကကြောပေါ်ကဆင်းတယ်လို့မရှိဘူးတဲ့ပတ်တမ်ပလေးရှင်းလုပ်ပြီးတော့ကြည့်နော်မှန်ပါဗျာတင်တယ်လို့ပြောတာမရှိပြန်ကြည့်ကဘယ်လိုမရှိလို့ဆိုတော့တတိယဘဝပါရိဏ
ဒီဥစ္စာတွေတော့ယထာဘဝပါရဏဘဝဝန်တို့ကြည့်ဖြင့်ပြီတော့ထံပုံးနေရာတွေဖြစ်ဖြစ်ဒီဥစ္စာတွေတော့တောင်းကြီးကိုရွတ်ထားရတယ်လို့ပါပဲ။အော်ရှင်သာရိပုတ္တရာကဘဝဝန်တို့ကြီးဟာတောင်းကြီးရွတ်ထားရတယ်လို့လေကဲဘုန်းကြီးတို့တွေတောင်းကြီးရွတ်နိုင်ပါ့မလား။ရွတ်နိုင်ပါဗျာ။တဏှာရိပုတ္တရာကမဝရဝန်တို့ဟာတောင်းကြီးတော့လေးရဲ့လို့ပြောတာတော့။မှန်ပါဗျာ။ ဘုရားရှင်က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 ဘု
မခြင်းသာဘာဖြစ်လို့အလဲစားခံထားရလို့တဲ့ဒီနေ့ချာချာအလဲစားမခံရအောင်အလေးနဲ့ထားပြီးတော့ချိသစ္စာတရားကဘာသာဥဒ္ဒမဘာသာဟောင်းပြင်ဆက်ခန္ဓာဘာသာဟာရောစပုဂ္ဂလောပြင်ဆက်ခန္ဓာ၅ပါးသောခန္ဓာတွေဟာဘာသာတကယ်ဝန်တို့ဝန်ကိုကြီးတွေပါသစ္စာတရားကဟောတာနဲ့ရှင်သာရိပုတ္တရာမရှိတာနဲ့တထက်တဲ့နော်မှန်ပါဗျာသစ္စာရိပုတ္တရာကဗရိတောဘဝပါရိဏအေးဘဝရဲ့ဝန်တို့ကြီးကိုသူထမ်းနေရတာသိလေတဲ့ကြည့်လေဥစ္စာရိတောတောင်ကြီးရက်ထားရတယ်ဆိုရင်အမတန်လေးတယ်ဘာလို့ဘဝရဲ့ဝန်တို့ဝန်ကိုကြီးကြီးဆိုတော့ဘာပြောတာလဲဆိုခန္ဓာ၅ပါးကိုပြောတာပါဗျာဆောင်ဒီခန္ဓာ၅ပါးတပည့်တို့ရတာကမလေးပါဘူးဗျာခန္ဓာဘာတောင်ရှိလို့လဲလို့ထင်ကောင်းထင်တယ်ဟုတ်လားအဲ့ချင်းအဲ့စားရင်စားပြောချင်းပြောပါရင်ပါဟုတ်ဒီလိုနေတာခန္ဓာကိုယ်ရဲ့ဝန်ထုတ်ကြီးကမလေးပါဘူးလို့ထင်ကောင်းထင်တယ်အဲ့အဲ့ခန္ဓာကမလေးခန္ဓာကမလေးဘူးလို့ဒီလိုထင်ကောင်းထင်ကြလိုက်ဟုတ်ဘူးတဲ့ခန္ဓာဝန်ထုတ်ကြီးကဘယ်လောက်လေးတယ်ဆိုတာcontemplation လုပ်ကြည့်မှသိတယ်ဒီတိုင်းဆိုမသိဘူးလေနော်မှန်ပါတော်တော်မောင်းနေတဲ့အချိန်မှာသဘာဝအစစ်အမှန်ပစ္စည်းဥစ္စာတွေရှိနေတော့လည်းအမောင်းထဲမှာသူပစ္စည်းဥစ္စာတွေကိုမြင်ရရဲ့လားမမြင်ရဘူးဗျာဘယ်နဲ့မှရှိရဲ့ဟုတ်လားဒီအသုံးလောင်းပစ္စည်းတွေကရှိနေတော့လည်းညမောင်းနေအနည်းအောင်မရှိဘူးဆိုမမြင်ရဘူးပဲခန္ဓာကိုယ်ကြီးမှာလူတွေဘဝဝန်ထုတ်ကြီးထမ်းထားတာဘဝဝန်ထုတ်ကြီးကကိုယ်ပေါ်မှာသိရတာအမှားလေးရောက်နေလို့မမြင်ရတယ်လို့ပဲအဝိဇ္ဇာသုံးပါးလေးပဲကြောင့်မြင်လို့မမြင်နိုင်ဘူးနော်ဒါနဲ့ပုဂ္ဂိုလ်ကြီးကျတော့သူတော်စင်ကြီးကျတော့မြင်ရတယ်ဒီခန္ဓာဝန်ထုတ်ကြီးကအလွန်ကြီးတယ်ဘဝရဲ့ဝန်ထုတ်ကြီးဆိုတာတခြားလို့ပြောတာမဟုတ်ဘူးခန္ဓာကိုပြောတာအဲ့ဒါကြီးကောင်းပြီဘဝကြီးရှောင်းလန်းနေရတဲ့ဝန်ထုတ်ကြီးကိုထမ်းပြီးတော့ရှောင်းလန်းနေရတဲ့ဆိုတော့ဘယ်နာရောဖြောင်းဖြောင်းပြူပြူရှိရတာလို့မေးတယ်ရှိတယ်။အန်ကောင်းရင်တော့ဘလောက်လေးလေးထမ်းသွားရင်ဟုတ်ကဲ့လမ်းကောင်းပေါ်သွားရရင်တက်တာလေးရပေါ့လား။အန်ကြည့်လိုက်ပြန်တော့လည်းကန္တာရဘဝခေးကြီးကကန္တာရခေးကြီးကံတာဆိုတဲ့တဲ့အလွန်ချမ်းသာတဲ့ခရီးအန္တရာယ်ကျွမ်းနေတဲ့ခရီးချမ်းကြီးလို့ပြောတာအေးတသက်တာနဲ့ရှောင်းလာလို့မရဘူးအန္တရာယ်ကျွမ်းနေတဲ့ခရီးချမ်းကြီးကိုကံတာလို့ခေါ်တယ်ဘဝလုံးလဲဆိုရတာကံတာလို့ဒီလိုတောက်တာကံတာခရီးချမ်းဆိုတာဘေးရန်အန္တရာယ်အလွန်များအထောက်အပံ့ပြည့်ပစ္စည်းကရှမ်းတဲ့ဒီကပဒမကျန်အန္တရာယ်များတဲ့ဉာဏ်ကြီးကိုရှောင်လန်းရတဲ့ပုဂ္ဂိုလ်ဟာအန္တရာယ်တွေကဒုက္ခဆောင်တော်နဲ့ဝါခရီးကြီးဟာကန္တာကခရီးချမ်းကြီးပါတဲ့ဟုတ်ပါဘူးကန္တာကခရီးချမ်းကြီးကိုရှောင်လန်းပြီးတော့ဖြတ်သန်းရတဲ့ပုဂ္ဂိုလ်တဲ့ပုဂ္ဂိုလ်တိုင်းကအထက်ထဲတစ်စုံတစ်ခုလိုရင်ဆိုင်ကြရတယ်စံကောင်းမှဖြတ်ကျော်လို့ရဘဝတူတဲ့ကန္တာခရီးကြီးကိုတို့တွေဖြတ်ပြီးတော့နေကြတယ်အန္တရာယ်ကဘာလို့ရှိတယ်ဆိုတော့ရှိ
ဝိလာရဲ့အချိန်ကတဖြည်းဖြည်းအိုးလာတယ်ဆိုတဲ့ဇရာဆိုတဲ့အနောက်ချက်တူရှိပါလားရှိပါရဲ့ပါရှိတယ်ပိုးလာရင်မကောင်းဘူးဟုတ်လားဓာတိဥရုလိုက်အိမ်မီလိုက်အပူမီလိုက်အကြဖြားလိုက်နားလိုက်ပေါက်ကိုက်လိုက်ထောင်းကိုက်လိုက်ဆိုတာရောမရှိဘူးလားရှိပါရဲ့ဇရာကနှိမ့်တဲ့ဓာတိကနှိမ့်တဲ့ဓာတိကိုရှောင်ပွေးပြီးတော့သွားနေတာရှောင်လို့လည်းမရဟုတ်ကဲ့မှန်ပါဗျာဒီကောင်းကင်ရဲ့ဆရာဝန်စီသွားဆေးလေးထိုးလိုက်သုံးဖို့ပါရစီတဘောလေးတောင်းလိုက်သက်တာသွားရင်လည်းလွတ်သွားတယ်လို့ထင်တယ်မဟုတ်ဘူးနားမှာပဲနောက်တစ်ချောင်းနော်မှန်ပါဗျာခန္ဓာကိုယ်ဘဝကြီးခရီးသွားနေတဲ့အချိန်မှာအန္တရာယ်ကဒီနာတွေ့တော့မတွေ့တော့ဘူးတွေ့နေမှာပဲအသေးချင်းဘဝကြီးရှောင်းလန်းနေတဲ့ပုဂ္ဂိုလ်ကအန္တရာယ်ကြီးအများကြီးပဲကိုယ်ချင်းဆိုတဲ့အန္တရာယ်နဲ့လည်းတွေ့မယ်၊နာချင်းဆိုတဲ့အန္တရာယ်နဲ့လည်းတွေ့မယ်။နောက်ဆုံးမှာသိချင်းဆိုတာနဲ့ရင်ဆိုင်ပြီးဘဝတစ်ခုဆုံးသတ်သွား။ကဲအကောင်းဆိုတာရှိရဲ့။မရှိပါဘူး။မရှိဘူး။မအုပ်ခင်လေးပြောစရာတွေ့ကောင်းတွေ့မယ်မဟုတ်ဘူး။မနာခင်လေးပြောစရာတွေ့ကောင်းတွေ့မယ်။မသိခင်လေးပြောစရာတွေ့ကောင်းတွေ့မယ်။တစ်ခဏလေးတွေ့ရတဲ့အပျော်လေးပေါ်မှာသူတွေကအဝရာကြီးတို့ချင်းနေကြတာ။မိတာဟုတ်ကဲ့မှန်ပါရှေ့လာလမ်းကြည့်လိုက်အန္တရာယ်ကြီးနောက်လာလမ်းကြည့်လိုက်အန္တရာယ်ကြီးရှေ့လာမယ့်သခန်းတွေကအကုန်အန္တရာယ်တွေနဲ့ကြည့်တယ်နော်မှန်ပါဗျာဒီသစ္စာပြောင်းရင်ကိုယ်တော်မြတ်ကကိုရထားတာတွေပဲရှိဘာတွေရတာလို့ဆိုဒုက္ခကြီးကြီးရတာလားသူတွေကပြောတယ်ကိုယ်ဘဝဆိုတာဘာတွေတော့မေးကြည့်လိုက်လို့ရှိတယ်ကလုံးရှိတယ်နားရှိတယ်နှာခေါင်းရှိတယ်ဟုတ်ကဲ့လားမယားရှိတယ်ခန္ဓာကိုယ်ရှိအားလုံးကဒုက္ခပေးတဲ့ဟာအရှိပဲဒုက္ခပေးတာရှိတယ်ဇလုံးကလည်းဒုက္ခပေးတာနာမ်ကလည်းဒုက္ခပေးတာအခေါင်းကလည်းဒုက္ခပေးတာတရားကလည်းဒုက္ခပေးတာပဲခန္ဓာကိုယ်နဲ့သင်္ခါရရဲ့တင်ကလည်းဒုက္ခပေးတာရှိတယ်ဒုက္ခမပေးတဲ့အရာတို့ရှိကုန်ရှိတယ်အဲ့တော့မြတ်စွာဘုရားကအေးဓမ္မအမြင်နဲ့ကြည့်လိုက်တဲ့ဆိုရင်ယောဂိယေဝိပါဒဥပ္ပါရောဒုက္ခတိသောဥပ္ပါရောဒေကရေခြင်းသာယံတို့ရူပတယုတ်ရာယေယောဥပ္ပါရောအခြင်းဖြစ်ပေါ်လာမှုသည်အတ္တိရှိဧသောယုတ်ရာယေဖြစ်ပေါ်လာမှုဟာဒုက္ခတာဥပ္ပါရောဒုက္ခကြီးဖြစ်ပေါ်လာမှုပဲလို့ဒီလိုဟောခဲ့နော်ဒုက္ခဖြစ်လာတာဒုက္ခရလို့ဆိုဒုက္ခရရလုံးရတာလေးတွေကြောင့်ရလုံးကိုတောင်းချပြီးမြင်ကြရလေးတွေတော့မြင်ရပါရဲ့ကြော်ကြရလေးတွေတော့မြင်ရပါတယ်ဆိုတော့အစင်ထာဝရကြော်ကြရကြီးမြင်ရတာဟုတ်ကဲ့ဟုတ်ပါဘူးရလုံးကောင်းတွေတော့ကိုယ်မမြင်နေတာတွေရောမမြင်ဘူးမှန်ပါဗျာအားလည်းကြာနေတာကြာတာမဟုတ်မကြာနေတာလည်းကြာဟုတ်ကဲ့တစ်ခေါက်ကလည်းကိုယ်နဲ့မြင်တာကနာမလို့ရတာမဟုတ်ဘူးနာမြင်တာလည်းနာမလို့ရတယ်တန်းနေသေးတယ်အဲ့တော့ဘုရားကလည်းဆန့်ကျင်ပြီးတော့ယူယုံရမကသီယောဂါတဲ့နာယောဂါတဲ့နှာခေါင်းယောဂါတဲ့မလားဘုရားဒီတစ်ခါကျတော့ဘဝကြီးရှောင်လန်းရတာဒုက္ခတွေနဲ့အတိရှောင်လန်းရတယ်ဘုရားအဲ့ဒီထဲမှာဝန္ဒုကြီးကချမ်းသာရသေးတယ်ဆိုတော့ဘလောက်ကြောက်စက်ကောင်းနော်ဒါကြောင့်မရှိတာဒီပုဒ်ကလာကြီးလေတောင်ကြီးချမ်းသာရတယ်လို့လေးရပါတယ်ဘုန်းကြီးတို့တကယ်ကမမြင်တော့ပါဖြစ်တော့ပေါ့ပေါ့လေးလို့ထင်နေတာနော်ခိရိတောင်းကြီးကိုဥစားပြီးတော့ယထာခံရည်ပြီးတက်တာကထာယသလိုပါဠိတော်ဘဝပါရိဏပါဠိတော်ဘဝပါရိဏဘဝယေဝုံတို့ဘုန်းကြီးကသူ့ကိုပြည့်၍နေပါလေစင်္ကြာယုတ်ရံတို့ဒါဒီလိုမြင်တာနော်ဟုတ်ပါဗျာရသော်ဘုရားကလည်းတဲ့ဘာလာဝေပင်သက်ခန္ဓာသစ္စာကနာတ္တဝါရေရထားတဲ့ငါခန္ဓာခန္ဓာ၅ပါးဆိုတာပါလာတကယ်ဘဝရဲ့ဝန်ထုတ်ဝန်ဘိုးတွေပဲဝန်ထုတ်ကြီးဆိုတာတခြားကဘာပြောတာမဟုတ်ဘူးကိုရထားတဲ့ခန္ဓာ၅ပါးကတော့ဝန်ထုတ်ဖြစ်နေတယ်လဲဆိုစဉ်းစားကြည့်ခန္ဓာ၅ပါးလို့လည်းသိတယ်ဘုရားဘာသာရေးခန္ဓာ၅ပါးဆိုတာသိကြတယ်ဟောဥပ္ပခန္ဓာကဲဒီကနေဆိုတာဘယ်မှာတော့လို့ပြီးအကျဉ်းချင်းပြောလိုက်လို့ရှိရင်လူတွေရဲ့အဖြစ်ရှိတဲ့ဘောနေမှာဒါရုပ်ခန္ဓာဖြစ်တဲ့ပေါ့နော်မှန်ပါတယ်တေယုတ်ကြီးတော့ပြောလိုက်ဆိုညနေရက်စိနာနာလိုက်ရမှာဟောကိုဇာရရုပ်ခန္ဓာတွေရဲ့ရက်စိကလည်းရုပ်ခန္ဓာဝေအကုန်လုံးနာနှာခေါင်း
အဲ့ဒါကဥပက္ခဏာလေးအသေးစိတ်ပြောမယ်ဆိုရင်ဓာတ်ကြီးလေးပါဓာတ်ကြီးလေးပါကိုခန္ဓာကိုယ်ထဲမှာဟောအတုံးသေးတွေအယိုးတို့အသားတို့ဆိုတဲ့အတုံးသေးတွေကပထဝီဓာတ်အရေးမှမများကအဘောဓာတ်ပူရာအေးရာမှမများကတေဇောဓာတ်တို့ရှာတော့ကံနေတာဒီကဝါရဒဆောင်ဓာတ်ကြီးလေးပါခန္ဓာကိုယ်မှာဖွဲ့ရှိတာအဲ့ဒီဖွဲ့ရှိထားတဲ့ဓာတ်ကြီးလေးပါကဒါရူပခန္ဓာပဲပေါ့နော်မှန်ပါဗျာလူတွေရတာကတေချာစမ်းသပ်ခြင်းခန္ဓာကိုယ်ကြီးကိုသိသိခွဲကြည့်လိုက်ဒီရူပခန္ဓာဆိုတာကြီးကိုရတာအဲ့ဒီရူပခန္ဓာကြီးကဘလောက်ဝန်နေတယ်ဆိုတာစဉ်းစားကြည့်ဒီဘဝရောက်လာတဲ့ကြာရဲ့ကိုယ်လည်းကိုမတည်နိုင်တဲ့အချိန်ကိုချီကိုမတည်နိုင်တဲ့အချိန်ကစပြီးတော့ကလေးလေးတယောက်ရလာလို့ဆိုမိခင်ကဘလောက်တောင်းနေပြီလဲကျွန်တော်ဟုတ်မိခင်ရောက်တဲ့ပုဂ္ဂိုလ်ကဘလောက်တောင်းနေပြီလဲဒီလူပဲခန္ဓာကြီးကိုပြုစုဆောင်ရှောက်ရတာလဲလားမလဲဘူးဘုန်းကြီးတို့လည်းအခုမနဲ့အဲ့ရထားတာနဲ့တကယ်နဲ့သူဘာလို့ပြရတော့ကတ္တာစင်ပြရတယ်တန်ရှင်ပြရတယ်တွန်းနဲ့တွန်းရတယ်ဟုတ်သူတောင်းနေပြီပဲမဟုတ်လားသူတော်ဝင်ကြည့်တယ်သူတော်ဝင်လည်းပဲသူကပြိမလီဘူးလားသူကအေးဒါကဝန်တော့ကြီးပဲလို့ပြောတာဒီထဲမှာသူကမျက်စိကနားလာလို့ရှိရင်အပူသွားတော့သေးတယ်စေတော်ရအောင်မယ်နားလာကြိုက်လာလို့ရှိရင်စေတော်ရအောင်မယ်အမျိုးမျိုးဒီထဲမှာနှိမ့်ဆက်သေးတာနော်သူ့လိုဘုံဘိုးကြီးကိုသူတာမန်ဝေယဝိစရလဲနေလားသူနေဘူးဒီယုတ်ခန္ဓာကိုယ်ကြီးတစ်ခုရဲ့အတွက်လောက်ထားတယ်ဝန်တော့ဘုံကနိုင်တယ်မနိုင်ပြည့်စုံရကြဟောလားမျက်နှာသိရတယ်ရေမိုးချိုးရတယ်အစာကျွေးရတယ်ဟုတ်ကဲ့သူ့ဝတ္တရားတွေကြီးပဲကောဘဝဝါးကနလာဘုရားနဲ့ဆင်ရတယ်သူ့ဒီတိုင်းထားလို့လည်းမရဘူးဟုတ်ကဲ့ဘုရားတွေလည်းပြစ်ထားတယ်အိပတ်တော်နဲ့ယောဂရရများနေဘူးလည်းပြစ်ထားရတယ်ယောဂရတော်ဟောသူ့လုံးလုံးချုံချုံနေဖို့ရတယ်အိဒီပါးတစ်ဆောင်းပါဟုတ်ဒါလည်းသူ့အတွက်လုပ်နေရတာပဲပုတ်ရဆိုတာရှိရတာဒီရအဲ့ဒါကိုယ့်အတွက်လုပ်နေတာမဟုတ်ဘူးသူ့အတွက်လုပ်ပြီးနေရတာအဲ့ဒီဝန်တော့ဘုံကြီးအတွက်ပြုစုစောင့်ရှောက်ရင်းကတော့ကိုယ့်ဘောမှာသစ္စာရှိသလားဆိုမရှိဘူးဖြစ်ချင်တာဖြစ်တယ်ကိုယ်ဖြစ်ချင်တာကခုအောင်ဖြစ်တယ်သစ္စာမမောင်းမှဘူးဆိုရင်တော့မဟုတ်ပါဘူးဟုတ်တယ်ကိုယ်ကမှခိုင်းတာမဟုတ်ဘူးအားလေးတွေပါလို့ဆိုရရတာ။ဘုံမဖြစ်ခြင်းဘူးဆိုတာတွေကိုတစ်ခုမှသူနားမအောင်ကုန်။ဒီမှာဓာတ်ကြီးလေးပါဆိုတာရှိသေးတယ်။ဖောက်ပြန်လိုက်ပြီဆိုလို့ရှိရင်သွားပြန်။ပထဝီဓာတ်ဖောက်ပြန်ရင်ခန္ဓာကိုယ်ကြီးကလုံးတောင့်တင်းသွား။အဘောဓာတ်ဖောက်ပြန်လိုက်လို့ရှိရင်ဒီကုလုံးကျော့ရှိသွား။ဒီသောဓာတ်ဖောက်ပြန်လိုက်ရင်ကုလားရေတော်အကြီးဒီကုလုံးဟုတ်ကဲ့။ဝါရရတော့ပြန်လို့ရှိရင်လည်းတိတ်တဲ့ဒုက္ခတရား။ဟောဒါကြောင့်မြတ်စွာဘုရားကအကြီးကြီးကကိုဝေကြီးကြီးကောင်ပဲဥမာပေးရတယ်။တက်ချင်းကလည်းမတူဘူး။ဝေကြီးကြီးကောင်ခန္ဓာကိုယ်ကိုရင့်နှောင်ထားတဲ့ဝေကြီးကြီးကောင်တကောင်နဲ့တကောင်ကလည်းအကြိုက်ချင်းမတူဘူး။အဲ့ဒီဝေကြီးကြီးကောင်တကောင်ကဘာစိတ်ဆိုးပြီးတော့ကပ်လိုက်နေတယ်ဟုတ်ရှိ။စိတ်ပြင်းထန်တဲ့ဝေကြီးကြီးကောင်ဝိညာဉ်နဲ့တူတူပဲတဲ့ဒီတိုင်ကြီးလေးပါကပထဝီဓာတ်ကကြိုက်ပေမဲ့အဝေါ်ဓာတ်ကမကြိုက်ဘူးဟုတ်ကဲ့အကြောင်းလို့လူတွေပြောတာအစာမားလို့ဖြားတယ်ဆိုတာမရှိဘူးရှိပါတယ်ဗျာအေးအဲ့ဒါမွေကြိုက်တာပဲမှန်အစာမားလို့ဆိုပထဝီဓာတ်ကမကြိုက်တာတော့လို့လို့ရှိရင်အဲ့ဒါပထဝီဓာတ်ကြိုက်ခံရတယ်အဝေါ်ဓာတ်မကြိုက်တာတော့ရင်အဝေါ်ဓာတ်ကြိုက်ခံရတယ်ဒီဇောကမကြိုက်တာတော့ဒီဇောဓာတ်အော်ဓာတ်ကြီးလေးပါကပြီးတော့မြေလည်းနှောင့်ရှက်နေတာအဲ့တော့ဒီတဲ့ကြီးလေးတဲ့ဝန်တော့ဝန်ဘုရားပဲမှရှိတယ်။ဒါကအတိညာနဲ့စဉ်းရင်စဉ်းစားမှသိတဲ့အတိမျိုးတွေတော့တဏ္ဍာမျက်လုံးနဲ့မသိဘူး။တဏ္ဍာအတွေးနဲ့မသိဘူးတဲ့။တကယ်တွေးကြည့်ရင်တော့မသိဘူးလား။အခုဒီပြဿနာလေးအခုလိုဒုက္ခပေးနေတာရောအခုလိုပြောလိုက်တော့သိတာမသိဘူးလား။သစ္စာဘုရားကတရားဆိုတာစံဒိဋ္ဌိကိုကိုယ်တိုင်မြင်လို့ရတယ်။ဘာလို့သူများပြောလို့ဟုတ်မှာပဲဟုတ်မှာပဲလို့သိတာဟုတ်ကြလား။ဒီလိုဒီတိုင်းကိုဖြစ်နေတယ်ဆိုတာဟုတ်လား။ဟုတ်ပါဘူး။အေးအဲ့ဒါကိုပြောတာစံဒိဋ္ဌိကို။စ
ဘယ်မှာမဖြစ်တဲ့ဆိုတာကြတော့ကိုယ်ရမြင်ရတာဟုတ်ကဲ့မှန်ပါဟုတ်ဘူးအခုဒီခန္ဓာကိုယ်ကရုပ်တရားကြီးဖောက်ပြန်ပြီးတော့ဒီလိုဒုက္ခရောက်တယ်ဆိုတာကိုယ်တိုင်မတွေ့နိုင်ဘူးတွေ့နိုင်ဒါကိုပြောတာသံသေးချီကောဆိုကိုယ်တိုင်မြင်နိုင်တယ်တဲ့နော်အေးရုပ်ခန္ဓာကိုယ်ကြီးကဘယ်လောက်ဒုက္ခပေးတယ်လဲသာသာအနေထားနဲ့သူ့ကိုသူ့တဲ့တောင်းဝန်ဝတရားကြီးထမ်းဆောင်ရတာဘယ်လောက်ကြီးလေတဲ့မယုတ်ခန္ဓာတစ်ခုရဲ့တောင်းဝန်ထမ်းဆောင်အဲ့တော့ဒီဘက်ခန္ဓာရဲ့လည်းဘုံတော့ဘုံဘူးကြီးပဲပဒုရရဲ့ဝေဒခန္ဓာဆိုတာကိုအချစ်ချစ်ဝေဒခန္ဓာဆိုတာဘာပြောတာလဲဆိုဒီတစ်ခါတခါကျတော့ဝမ်းတာလေတစ်ခါတခါကျတော့ဝမ်းနေတယ်တစ်ခါတခါကျတော့ဝမ်းတာလားလဲမဟုတ်ဘူးဝမ်းနေတာလားဒီအတိုင်းပြောတဲ့ feeling ပေါ့ဟုတ်ကဲ့အဲ့ဒီခံစားမှုကြီးတွေမပေါ်ဘူးလားပေါ်ပါလိမ့်ကျောင်းဆရာအာရုံလေးနဲ့တွေ့ရင်ဝမ်းသာလိုက်ကြတယ်အဲ့ဒီဝမ်းသာမှုကြီးကခြောက်တာလားတက္ကနာပါဗျာဒီတစ်ခါတစ်ခါကျတော့မကောင်းတဲ့အနေထားရောဒီလိုနဲ့တွေ့တဲ့အခါကျတော့ဝမ်းနေကြတယ်ခြေပွဲကြတယ်ငိုကြတယ်လိုကြဟောတောမလတ္တဝေဒနာလို့ခေါ်အဲ့ဒါကရောခြောက်တာလားတက္ကနာပါဗျာတက္ကနာဒီတခါရရားခန္ဓာကိုယ်မှာဟိုသွားတိုက်တာတို့နားတိုက်တာတို့ခေါင်းတိုက်တာတို့နဲ့ကြုံတဲ့အခါတော့ဒုက္ခမရောက်ဘူး။ဟုတ်ပါဘူး။အဲ့ဒါလည်းဝေဒနာပဲ။အဲ့ဒီဝေဒနာကရောတခဏလားအဝရ။တခဏလေးကြည့်ပဲ။အဲ့ဒီကောင်းတဲ့ဝေဒနာခံစားချက်ကလည်းတခဏပဲဆိုးတာလည်းတခဏပဲ။မကြမ်းကြမ်းဒုက္ခပေးနေတာဒါဝေဒနာကဒုက္ခပေးတာ။အဲ့ဒီပေးနေလို့ခေါင်းတိုက်လို့ဟုတ်လားစေစားရတယ်ဒါသူသူ့ရဲ့ဝန်တော်ဝန်ကိုဆောင်ရရတာပဲပေါ့လားဟုတ်ပါဘူးသူကကိုယ်ကိုအကူအညီပေးတာကနှောင့်ယှက်တာဟုတ်ပါဘူးနှောင့်ယှက်တာပဋ္ဌာန်းမှာဖြစ်နေတယ်ကိုယ့်ရဲ့ကောင်းအာရုံမကောင်းအာရုံတွေကိုခံစားတတ်တဲ့ဝေဒနာဆိုတာလည်းကိုယ့်ကိုဒုက္ခပေးနေတဲ့အရာတစ်ခုဝန်တော်ဝန်ကိုကြည့်တယ်ဒီဝန်တော်ကိုကြောင့်ကောင်းတာလေးကြည့်တဲ့အခါကျတော့ဒါလေးနောက်ထပ်ရအောင်ဆိုတာမလုပ်ဘူးလားဟုတ်ပါဘူးမကောင်းတာကြည့်တဲ့အခါကျတော့ဒီမကောင်းတာကြီးနောက်ထပ်မလိုချင်ဘူးဆိုတော့ရောရရလားမရဘူးကဲသူလောက်နောက်ရှက်တာသူလောက်ဒုက္ခပေးတာရှိသေးရဲ့ဘုရားတရှိကကြောင့်မလို့ဝေဒနာလည်းဝန်တော်ကိုကိုကြည့်တယ်နောက်ရှက်ပေးနေတယ်ဝန်တော်ကိုကိုကြည့်အမတန်လေးလံတယ်သူဟုတ်ကဲ့ကဲတင်ညာဆိုတာကိုကြည့်အောင်တင်ရခံတင်ရခန္ဓာဆိုတာအယုဒုကိုမှတ်လိုက်ရေရှိကမြင်ရင်သူကမှတ်တမ်းတင်လိုက်တယ်နားကကြားတဲ့အတန်တော်လည်းမှတ်တမ်းတင်လိုက်မှတ်တမ်းတင်လိုက်လို့ရေရှိကတစ်ခါမြင်ပြီးနောက်တစ်ခါပြန်မြင်ဘယ်သူပဲဆိုတာမသိဘူးလားသိပါရဲ့ဗျာအေးတင်ညာကမှတ်တမ်းတင်ထားလို့သိတာဟုတ်ကဲ့အားကကြားလို့ရှိရင်ဒီအတန်တော်ကမှတ်တမ်းတင်လိုက်ကောင်းတဲ့အတန်မကောင်းတဲ့မှတ်တမ်းတင်လိုက်နှကောင်းကအနံလေးရလို့ရှိရင်ဗာနာဆိုတာသူမှတ်တမ်းတင်လိုက်။ဘုရားတော်ကြီးအရာကတွေ့တဲ့အခါမှာလည်းသူကမှတ်တမ်းတင်လိုက်တယ်။ခန္ဓာကိုယ်ကိုချီးတွေ့တဲ့အခါမှာလည်းသူကမှတ်တမ်းတင်လိုက်တယ်။စိတ်ထဲကကြံတွေးတဲ့အာရုံတွေကိုလည်းသူကမှတ်တမ်းတင်လိုက်တယ်။ပညာဆိုတာမှတ်တမ်းတင်တဲ့စနစ်တစ်ခု။အဲဒီမှတ်တမ်းတင်ထားတဲ့အတိုင်းနောက်ထပ်ပြန်ပြန်ပြီးတော့သိသတ္တခါပြီးနောက်ကထပ်ပြီးတော့ပတ္တပညာတဲ့ဟုတ်ကဲ့မှန်ပါဗျာအဲ့ဒီပညာကဘယ်လိုဒုက္ခပေးရောလို့ဆိုတော့တခါတရံပြလို့ရှိရင်သူပတ္တတင်ထားလိုက်သူကကောင်းတယ်လို့ပတ္တတင်ထားလိုက်ဒီအနံလေးကြိုက်တယ်လို့သူကပတ္တတင်ထားလိုက်တဲ့အခါကျတော့ဝိရဏရောခံစားခံစားတဲ့အခါကျတော့တဏှာကသဘောကြီးချပြီးတော့ဓမ္မရရအောင်မလုပ်ရဘူးဟုတ်ပါဗျာအော်သူ့ကြောင့်သာဒုက္ခရောက်ရတာပဲတကယ်လို့သူကပတ်တမ်းတင်ထားလို့ဆိုရင်နောက်ထပ်လူချင်းလည်းဆိုတာဖြစ်ပါ့မလားဖြစ်ပါဘူးဒီတန်လေးကตายရတာနောက်ထပ်နားထောင်နေတယ်ဆိုတာသူကပတ်တမ်းတင်ပြီးပါဟုတ်ကဲ့ပါတင်ညာကဒုက္ခပေးနေတာတခါတည်းကကျတော့တင်ညာကအမှားကိုမှတ်ထားပြီးတဲ့ကြောင့်တခါဒုက္ခရောက်ရတာရှိသေးတယ်ရှိတယ်သာသာဝင်ကြီးကိုလူချင်းပြီးတော့စာကလေးတွေလမ်းညာသမင်ကလေးတွေကညာသူတွေကပုံတရံလောက်လာတဲ့အများကိုကြည့်ပြီးတော့ခြေကန်းတွေကြောက်ကြဟောတင်ညာရဲ့၆လမ်းမှုတွေမခံရဘူးတစ်စိကြောက်တဲ့လူညောင်းသင်္ကုတ်တို့မြင်မဲမဲမြင်တစ်စိချင်ပြီးတော့နားကြည့်တာမျိုးမဖြစ်ဘူးလားဖြစ်ပါတယ်အေးတင်ညာရဲ့ဒုက္ခပင်မှုတွေကလောကမှာအများကြီးပဲ
ปัญญาตัวเนี้ยมาดันเต็มผู้อย่างดูดิหาใจไม่ใจพอล่ะใจไม่ใจพอน่ะดูดิตัวเจ้าทุนใจหาผู้ค้านร้านอยู่ไม่ใจหาผู้มุ่งมุ่งสุดเลยก็ตระหนักเรื่องเจ้ามาแล้วนะเป็นละปัญญาสุราจิตมันอะไรมาดันเต็มมาเต็มอ่ะซึ่งเป็นตัวเราเองคือว่ามาเรื่องชั่วโมงหรือยาชีเนี่ยเจ้าว่าปัญญาอุปมาแบบ hallucination of perception. Hallucination是啊，其实也他妈的也教你说的是，不是来的有面的，是来我们我们那个了。嗯。也教他们，hallucination都考，天养你养你骗来的，八卦心，还乱天来的。那个路的，天养来的，真乱，我就看不赖了的。天养的，还乱。 六月十四，天涯的路上面的，天涯出来为了啥物？天涯的路表面的路边的那些，都在那个叫啥？哦，野鸡的看看啊，看那个闹些飞的，不忘嘛闹些的多。天涯的看看啊，闹鸡的那些鸡，看到啊，有啊，公的的啊，为了那多那点多比较高阳光温度强。 不敢。嗯，阿龙为啥呢？多远才能够到？高阳公园多远？前面多少？前面多少？伢要多？哎，伢过来啥？小阿妈啦，那是没有啊，有时间嘛好多。哦，别，前要多。小阿妹妹，啊，录音都没了，再要弄，他们可以追的。哦，爱的要来的时候，你爱的有，他们追的，哦，他们追了。 你孟家家，你外头那边窗边上，窗边就一样，是吧？都孟家嘛，窗边啥家？哦，哎，都窗边啥样啊？你知道？后面那个窗边啥都没来着，哎，前面高中那个了，很久很久，哎，很久很久，初中都是没有，哪里来吃茶了？从高外头，很久很久，没嘛啥味，家家里头都是菜，是吧？家。 不，路线里阿那个王刚刚那句话看的呢，太对了呀！哎，你很久没来，比如有多久了？伢讲了说，比如都啥家了？哦，哎呀，没那啥物事，没有，没啥。那某年头，他们某年比三十多年代的，伢讲啥啥的，很久很久，地高很久很偏。伢说了，高嘛高嘛，那是比如，好了，高山很久没办，比如到家。 高来讲，高来讲，那是比较比较。本来人家提高你来念，哎，你讲什么？安来讲，给，伢他妈来提你有念没？本来讲了提你有念没？本来讲伢他妈了高来说的，本来讲了都看他，给伢好了。提高了以后是伢都不管他那来看，好说的了高来就咱们看，哦，给伢了，我们真的两年没丢的。 谢谢，你们注意关注，提高了谢谢你们的，考出来了谢谢你们。哎呀，工资拿进来，奶奶就说这个没涨点来着，伢啊，请俺了哦，考出来很久高一点哦，那要来看见了，高明年了，我们家提高很久是不？哎，叫了伢啊，咱家的那个安吉家的，哎呀，都叫起来了，人家叫起，跟人家不老多差别，不要我都跟我一边多啊。 好个，嗯，人家叫都看别的呀，咱家我们也少点啊，人家会帮咱啊，不叫。人家老人家也都是俺们家人家的看的看，谁家老人家抢哪来的，我们家人家的，啊，什么家老人家，什么家人家的，俺那老人家也是我们家人家的，好。人家叫也是来的啦，对不对？人家都看别的，我们人家说的我们都我们不计较，对不对？都看不要的。 人家要为别人，谁敢对别人说的？就为别人，这是一个道理了，不如在我个记得。那么嘞，还有一个偏比了，把那谁给骗了？骗了的一个讲，先安那那是高了，先安那那边，你人家没等人家骂你，没啥的骗他过。
သာရေလို့ထင်လိုက်တာနဲ့တကြိုင်နဲ့သူ့ဟာရာဂစိတ်ကဝင်လာဟုတ်ကဲ့ပါအဲ့တော့ပြဿနာတွေသူ့ကိုဖိတ်ခေါ်နေတာဘယ်သူကဖိတ်ခေါ်နေတာတော့သိညာကဖိတ်ခေါ်နေတာသူ့ဘဝမှာကြုံတွေ့ရမဲ့ problem တွေအားလုံးသိညာဖိတ်ခေါ်နေတာလို့ထင်ကြောင်းအောင်းနေခြင်းလို့လုံးထားမှားနေတာဒီအများကြီးဖြစ်ကုန်အဲကြောင့်မလို့မြတ်စွာဘုရားမှန်ကန်တဲ့မှတ်တမ်းတင်နိုင်ဖို့ရတဲ့အတုပသိညာဘဏ္ဍပါဘူးရွှေရှာဝဲကောင်းတယ်ဆိုတဲ့အမှန်ကအနိစ္စပညာမမြဲဘူးဆိုတဲ့စိတ်ထဲမှာဆွတ်ပတ်ထားဘူးဒုက္ခပညာရှိရတယ်ဆိုတဲ့စိတ်ထဲမှာဆွတ်ပတ်ထားဘူးအနတ္တဖြစ်ကိုယ်မပိုင်ဘူးဆိုတာကိုလည်းစိတ်ထဲမှာဆွတ်ပတ်ထားဘူးအမှန်တော့ဒီနတ်ပြည်ပညာလောကကြီးတစ်ခုလုံးကပြောစရာဆိုတာဘာမှမရှိဘူးဆိုတဲ့အတွေ့အကြုံတွေးထားဘူးအစာအာဟာရစားတဲ့အခါမှာအာဟာရပဋိကူလတဲ့အစာအာဟာရတော့တတ်မဲ့တဲ့တဏမဝင်ရအောင်အစာဆိုတာရောစရာလို့ဆိုပြီးတော့အလုံးသိရမယ်ဟုတ်ပဋိကူလတဲ့အဲဒီကဘာကိုတားတာလဲဆိုလို့ရှိရင်တဏမလောက်အောင်တားပညာလေးဝေဒနာကိုတိုးပွားစေတတ်ပြီးတဏကိုဖိတ်ခေါ်နေတာဟုတ်ကဲ့လားပညာလေးခံစားမှုကိုတိုးပွားစေပြီးတော့ဘုရားကိုဖိတ်ခေါ်တာနော်တဏှာကိုဖိတ်ခေါ်နေတာတဏှာဒီကြေကနာကိုဖန်တီးတဲ့နေရာမှာတော့ထွက်တယ်သူကကြည်မာဆုံးဆွာအားကြည်ဆုံးဟုတ်မလားဒီကတော့တင်ညာဆိုတဲ့ဝန်တို့ဝန်ကြီးရတယ်တွန်းချီးတာလေဒုက္ခနာကိုကြီးကဝန်တို့ဝန်ကြီးဖြစ်တယ်လို့ဝေဒနာလည်းဝန်တို့ဝန်ကြီးဖြစ်တယ်လို့တင်ညာလည်းဝန်တို့ဝန်ကြီးဖြစ်တာပဲပတ်သူရဲ့သင်္ခါရခန္ဓာကိုကြည့်ဦးသင်္ခါရခန္ဓာဆိုတာဘာတွေလဲအကျဉ်းချင်းပြောရဆိုရင်စေတနာတွေအတွေးတွေဟုတ်ကဲ့ကံနဲ့စေတသိက်တွေစိတ်ထဲမှာပေါ်လာတဲ့ဘာဝတရားတွေအားလုံးသင်္ခါရခန္ဓာလို့ခေါ်ပြီးမှလည်းပြောမယ်ဆိုရင်တော့ဝိရဏပညာကတွေ့တဲ့စေတသိက်50ကိုသင်္ခါရခန္ဓာစိတ်ထဲမှာဖြစ်ပေါ်လာတဲ့အတွေးတွေဒေါသတွေဒေါသတွေမောဟတွေအားလုံးသင်္ခါရခန္ဓာသောဘာနဲ့သင်္ခါရခန္ဓာပဲဒေါသနဲ့သင်္ခါရခန္ဓာပဲမောဟနဲ့သင်္ခါရခန္ဓာပဲအကောင်းဆုံးကကြည့်အောင်မလားအာလောဘဆိုတာနဲ့သင်္ခါရခန္ဓာပဲအဒေါသဆိုတာနဲ့သင်္ခါရခန္ဓာပဲအမောဟဆိုတာနဲ့သင်္ခါရခန္ဓာအဲ့ဒီသင်္ခါရခန္ဓာတွေကဘလို့ဝန်တော့ဝန်ဖို့ဖြစ်တယ်လို့ဆိုလို့ရှိတယ်သင်္ခါရမှတ်တမ်းတင်ထားတဲ့ဝိရဏကသဘောရင်းချခန္ဓာခန္ဓာတော့ဘယ်သူတွေကလိုက်လို့လို့ဆိုသင်္ခါရခန္ဓာတွေကလိုက်လို့ဟုတ်တယ်ဝိရဏအစိုက်ကိုသင်္ခါရခန္ဓာတွေကလိုက်တယ်ဒီထဲမှာခေါင်းဆောင်လောက်တာတဏ္ဍာပဲသင်္ခါရခန္ဓာတဏ္ဍာဟောသင်္ခါရခန္ဓာထဲမှာစေတနာဆိုတာလို့ပေါ့စေတနာသဘောတရားတွေကို organize လုပ်စုစည်းပေးတယ်တောအားတွေပေးတယ်ဒါကြောင့်မလို့ကြည့်ခံစားရအောင်လူတွေကဘာလို့လုပ်လို့ဆိုကုသိုလ်လည်းလုပ်တယ်အကုသိုလ်လည်းလုပ်တယ်လုပ်ဘူးလားဟုတ်ပါဘူးတင်ညာမှတ်တမ်းတင်ထားတဲ့အတိုင်းဝိရဏကခံစားတယ်ထိုခံစားတာတွေကိုနောက်ထပ်ခံစားဖို့ဆိုပြီးတော့တဏှာကတွေ့ကြတယ်တွေ့တာကြီးပဲထိုတွေ့တာကတော့မစွန့်မနိုင်လို့ဒါမျိုးရအောင်လို့ဆိုပြီးတော့မလုပ်ကြဘူးဖြစ်ရတယ်ဒီထုတ်တဲ့အခါမှာကံတွေကုသဏ္ဍာမှာမစုမိပါဘူးလားစုမိပါဘူးကောင်းကံဆိုးကံကြည့်ပါလာဒီပါလာသူ့စိတ်ကိုတတ်တာရောမရှိဘူးလားမရှိပါဘူးအရိဏဂါရသူများပြည့်စုံတာတွေခိုးလာရောမရှိဘူးလားရှိပါတယ်။ကာမိဥပိ္ပစ္ဆာသရသူမသားများပြည့်ပါတာတွေကိုမဖြစ်လာဘူး။ရှိပါဘူး။ဒီဒါရီကောင်းဟုတ်ယတနာတွေတက်တာ။ဘသူရေဝတို့ကိုဘုလဲလို့ဆိုရင်သင်္ခါရခန္ဓာကြီးရဲ့ဝတို့ကိုခိုးတယ်။ယတနာအာလောကောဟံဟိအာလောဟံသင်္ခါရခန္ဓာအနေပြီးတော့တစ်ပြည့်ဆောင်ရက်နေတာလို့ပြောရအောင်။နော်။အဲ့ဒီအချိန်မှာအဓိကဖြစ်တဲ့ကတော့တဏှာပဲပေါ့။ကိစ္စနာရီအရောမလုပ်ဘူးလားဆိုတော့လုပ်တယ်ဒီအလောကကိုအကြောင်းပြုပြီးအလူကြီးတွေပေးတဲ့အလူပေးတဲ့အခါဘာစုတောင်းလဲဆိုရင်တော့ဘွားကြတော့တထေးကြီးဖြစ်ရပါလို့ဒီစုတောင်းအောင်ပါပြီတထေးကြီးဖြစ်ရပါလို့တထေးဖြစ်တယ်ဖြစ်ပြီးအဲ့တထေးကြီးကအိုနာတေဒုက္ခလောက်ကလားမဟုတ်ပါဘူးခင်ဗျာတို့ကသွားကြိုက်သွားကြိုက်ရောလောက်ကလားမဟုတ်ပါဘူးလို့အဲ့တော့ဒီအလောကကိုအကြောင်းပြုပြီးတော့ခံမှန်သေးနေရတာဖြစ်ဖြစ်ဖြစ်ပါရဲ့အသံကပိုရတာရောမဖြစ်ဘူးလားဖြစ်ပါရဲ့ဖြစ်တယ်ဒါကြောင့်မို့လို့
တခါတည်းခန္ဓာကလည်းပဲဒုက္ခပေးပြင်းပေးနေရတယ်ဘုံတော့ဘုံကြီးပဲအဲ့တော့ဒါကြီးကိုလည်းခံထားတယ်လူတွေတခါတည်းခန္ဓာရဲ့ဉာဏ်တွေကိုလည်းခံနေကြရတယ်လို့ပြောတာနော်မှန်ပါဗျာအဲဒီဘုံတော့ဘုံကြီးတွေကိုခံထားသောဝိညာဉ်နဲ့ခန္ဓာဆိုတဲ့အသိစိတ်ကလေးကိုတွေးကြည့်မယ်တရားရာသူတွေကပြောကြတယ်ဟောလားစိတ်ချမ်းသာတယ်စိတ်မချမ်းသာဘူးစိတ်ကောက်တယ်စိတ်တူတယ်စိတ်ပျော်တယ်နဲ့စိတ်ကိုအလိုလိုက်ပြီးပြောကြဘူးလားမှန်ပါဗျာ။ဟောစိတ်ဆင်းရဲတယ်စိတ်ချမ်းသာတယ်။ဟောဒီစိတ်ကလေးကိုအကြောင်းပြုပြီးတော့စိတ်ဆိုးရင်ရောစိတ်ဆိုးပြီးရတော့အကြောင်းပြုပြီးတော့မဟုတ်တာမဟုတ်လား။ဟုတ်ပါဘူး။ဟုတ်တယ်နော်။စိတ်ဆိုးလို့လုံးပြီးရဲဆိုတာတော့မရှိဘူးလား။ရှိပါလား။ရှိတယ်။မပြောတဲ့နေရာတွေပြောပြီးတယ်မလို့တဲ့နေရာတွေလုံးပြီး။ဟောအမျိုးလုံးပဲ။ဝိညာဉ်နဲ့ခန္ဓာကလည်းဒုက္ခပေးတာအများကြီး။ဆုပြီးတော့ချိုးလိုက်တယ်ဆိုလို့ရှိရင်ခန္ဓာသာဒီလူဘဝမှာ problem နဲ့ကြံစည်နာနဲ့ဒီဝိတုဟုမူကြီးကိုခံတည်နေကြတာလေကြည့်ပဲ။သောကကြီးမှာဒုက္ခရောက်နေတာမဟုတ်ခန္ဓာ၅ပါးရောက်ဒုက္ခရောက်နေတာမဟုတ်လား။ဟုတ်ပါဘူး။ဒါကြောင့်မို့မြတ်စွာဘုရားရှင်ကတော့မြတ်ကဘာသာဝိပိစ္ဆက္ခဏာဘာသာအာရောစပုဂ္ဂလောဒိဋ္ဌိဝိစ္ဆယံတို့ပိစ္ဆက္ခဏာခန္ဓာ၅ပါးရိတ္တဝါရိရထားတဲ့ခန္ဓာ၅ပါးပါရာတကယ်ဝန်တော့ဝန်ကိုကြီးပါပဲ contemplation လုပ်ကြည့်နော်ဒီပဒနာဉာဏ်နဲ့ဓမ္မဉာဏ်နဲ့ရှုပြီးတော့ကြည့်တကယ်ရှုကြည့်လို့ရှိရင်ခြေလက်ဆရာရှိရတယ်ရှိပါမရှိဘူးဒုက္ခတွေရှိရဲ့ဟုတ်ကဲ့လားပိစ္ဆက္ခဏာခန္ဓာ၅ပါးဆိုတာပါရာတကယ်ဝန်တော့ဝန်ကိုကြီးပါပဲဘဝရဲ့ဝန်တော့ဝန်ကိုကြီးအဲဒီဝိညာဉ်ဘုံကြီးကိုထမ်းရနေကြတာဘယ်သူတွေလဲဆိုတော့ဟောလူလို့ခေါ်ရတဲ့ပုဂ္ဂိုလ်တွေ၊နတ်လို့ခေါ်ရတဲ့ပုဂ္ဂိုလ်တွေ၊တိရစ္ဆာန်လို့ခေါ်ရတဲ့ပုဂ္ဂိုလ်တွေ၊တတ္တဝါလို့ပြောရတဲ့သုံးတော်မှာရှိကြတဲ့မလွတ်ကင်းကြတဲ့တတ္တဝါတွေမှန်သမျှဟောဒီဝိညာဉ်ဘုံကြီးရဲ့ဌာန်တွေကိုခန်းနေကြရအောင်လားခန္ဓာရတာလို့ကိုယ်ရာရှိတဲ့ဌာနရှိတဲ့သိတာရှိတဲ့ဘုသူဌာန်ခံရတာလို့ခန္ဓာရဲ့ဌာန်ကိုခံရတာဟုတ်ကဲ့ခန္ဓာမရလို့ရှင်သိစရာရှိပါလားမရှိဘူးအဲ့တော့ဝန်တော့ဝန်ကိုကြီးကိုထမ်းထားရတယ်ဆိုတာခန္ဓာ၅ပါးရထားတဲ့ပုဂ္ဂိုလ်လည်းအဝန်တော့ဝန်ကိုကြီးပဲသက်သနာကြီးကိုရင်ဝယ်ပိုက်ထားတာနဲ့အတူတူပဲဘာသာဝိသက်ခန္ဓာဘာသာအာရောစပုဂ္ဂလောပုဂ္ဂလောပုဂ္ဂိုလ်ဆိုတဲ့ဉာဏ်ဗျမသတ္တဝါမန္တညာဟာဘာရပါတော့ဝန်တော့ဝန်ကိုကြီးကိုထမ်းရပြီးတော့နေရတဲ့သူပါပဲ။ဘယ်ခေါင်းကြီးတို့တည်းကဘုံတော့ဝန်ကိုကြီးကိုထမ်းနေတာလားဝန်တော့ဝန်မရှိပဲနဲ့အေးအေးတက်တက်သာသာနေရတာလား။ထမ်းနေရတာနော်။ကိုထမ်းနေရတာကိုထမ်းနေမှသိအောင်လုပ်ဖို့လိုတယ်။ဟုတ်လား။ထမ်းနေရတာကိုထမ်းမှမသိဘူးဆိုလို့ရှိရင်တော်တော်ကိုဟိုအသိဉာဏ်မရှိသေးတာလေ။ဘယ်လိုမသိအောင်လုပ်ထားတာလဲဆိုတော့ဝိညာဉ်မသိအောင်လုပ်ထားတာအဝိညာဉ်ရှိနေတဲ့ညာမသိအောင်လုပ်ထားလိုက်ပဲဟောဒါနဲ့ခန္ဓာ၅ပါးဒါလည်းဒီခန္ဓာ၅ပါးကိုခန္ဓာ၅ပါးဒီဝန်တို့ကြီးဝန်တို့ကြီးကိုထမ်းနေရတာကပုဂ္ဂိုလ်တ attva ဝန်တို့ကြီးဆိုတာခန္ဓာ၅ပါးဒါဖြင့်ဒီဝန်တို့ကြီးကိုဘယ်သူကယူလဲဘယ်သူကတာဝန်ယူလဲဘယ်သူကဖန်တီးနေတာလို့ဆိုတာမရှိနေတာကောင်းတာမကောင်းဘူးလားဆိုရက်ဆံပြဘာရဒါနံဒုက္ခံလောကေဘာသံဒိဋ္ဌိပနံဒုက္ခံဘာရဒါနံဝတ္တဝဟုရယူထားခြင်းဟာဒေါကေလောကီမှာဒုက္ခတကယ်ဒုက္ခကြီးပါပဲခန္ဓာကရတာတဲ့ဒီဝတ္တဝဟုကြီးကိုရယူထားတာဟာတကယ်ဒုက္ခကြီးတယ်ဒါကြီးရှိနေတာတကယ်ဒုက္ခကြီးရှိနေတာပဲဟုတ်ကဲ့ပါရမီကိမံခန္ဓာဝကြီးကိုချက်ပြစ်ချင်နေရတဲ့ဒုက္ခတကယ်ချမ်းသာတယ်။ဒီခန္ဓာကိုယ်ရှိမရှိတော့ဘူးဆိုရင်ခန္ဓာကိုယ်ရဲ့ကြက်တနာတွေလာအောင်လား။မလာပါဘူး။ဒီယုတ်ခန္ဓာကိုယ်ရှိမရှိဘူးဆိုရင်အမှန်တည်းပဲတွေးကြည့်လိုက်အောင်။မနဲ့ညအိပ်ပြရတာလည်းမရှိဘူး။မနဲ့ဈေးတော့မျက်နှာပြရတာလည်းမရှိဘူး။တွားရဲတော့တာလည်းမရှိဘူး။ရေမိုးချိုးပြရတာလည်းမရှိဘူး။ချက်ပြစ်စားလို့ချက်ကျုပ်ပြရတာလည်းမရှိဘူး။ကတ္တနာတွေမနေဘူးလားသူ့အတွက်ဟိုစားရတယ်ဝယ်ပေးရတာလည်းမရှိဘူးဆင်ပေးရတာလည်းမရှိဘူးเนาะညစီမုံလို့မြန်မာချက်ပေးရတာလည်းမရှိဘူးဘာမှမရှိတော့ကတ္တနာတွေနေတော့မလားနေတော့ပါကိုက်တာလည်းမရှိဘူးနားကိုက်တာလည်းမရှိတော့ဒုက္ခနာကိုရှိတော့မဆုံးရှိဒုက္ခတွေနေရတော့လားနေတော့နေတော့အဲ့ဒီဓ
တတ်သွားတယ်လို့သူကမရှိဘူးနော်တတ္တရာတတ္တရာဒီနေ့မြင်းမြင်းများအာယုန်တွေကိုဆွဲလန်းနစ်တက်တတ်တဲ့သဘောဝါရှိတဲ့ဉာဏ်ယန္တနာအကျင့်တနာလို့ဆိုရဲတရားဒီအဖြစ်ရှိအဲ့ဒါကဘာသာသာကဘုံတော့ဘုံကြီးမရရအောင်လုပ်တာသူကြောင့်ဘုံတော့ဘုံကြီးရဘဝတူရတာတဏှာဟာတက်တယ်နော်အဲ့ဒီတဏှာဘာလို့နစ်တက်တယ်လဲလို့ခွဲလိုက်တဲ့အခါတရေတီတိုင်းကာမတဏှာကာမတဏှာဆိုတာဘာပြောတာလဲသက်စီကပြောစရာအာယုတွေကိုတွေးရင်နစ်တက်တာကာမတဏှာသာသာစရာအနံလေးကိုနားထောင်ပြီးတော့နစ်တက်တာတွေ့တာပါသခေါင်းကမွေးတယ်တဲ့အနံလေးကိုနားပြီးတော့အာရကတွေ့တာကနစ်တယ်ဟုတ်ကဲ့တရားတော်ကောင်းတဲ့အရာတွေတွေ့ရင်တွေ့တာကနစ်တယ်အကောင်းဆုံးဆိုတာစိုက်စိုက်ပေါ်မှာသွားကြည့်တယ်ဘုရားရင်ကောင်းဘုရားရင်မကောင်းပုံမှန်ပြောလို့မရတွင်းပြီးကြတဲ့လူကတွင်းပြီးနတ်ပွဲမကြိုက်တဲ့လူကနန်းတယ်ဟုတ်ကဲ့တပိကြရင်အပိပွေးလေမကြိုက်ရင်နန်းတယ်ဟောဘုရားညာကိုပဲသွားအဲ့လိုမြတ်ရှိနန္ဒာနေရာကိုတွေးပြီးတော့ပဋ္ဌာန်းအာရုံတွေပေါ်မှာတွေးနေတာကာမတဏ္ဏလို့ခေါ်တယ်။ဒါကိုကာမတဏ္ဏလို့ပြောတယ်။ဟုတ်လား။သိနေမြင်နေနားနဲ့ကြည့်တယ်။အဲနားနဲ့ကြားတယ်၊နှာခေါင်းနဲ့နမ်းရှုတယ်၊နေရာနဲ့လျှက်တယ်၊ခန္ဓာကိုယ်နဲ့ဖြည့်တယ်။အဲဒီကနေပြီးတော့သူ့စိတ်ထဲမှာခြင်နဲ့တဲ့အရာတွေပေါ်မှာတွေ့ကြတာဟာလည်းတဏှာရှိတယ်။အဲဒီတဏှာတွေကိုယ်တိုင်ကဖြစ်တယ်။ဒါကကာမတဏ္ဏဘဝတဏ္ဍဆိုတာဖြစ်ပေါ်နေတဲ့ဘဝလေးကိုသာဝရှင်တန်းနေတဲ့ဒီဘဝကနေကောင်းတဲ့ဘဝရောက်ခြင်းနဲ့ကောင်းတဲ့ဘဝနဲ့ဟုတ်ကောင်းတဲ့ဘဝရောက်ခြင်းနဲ့တဏှာလေးမှာပြောနေတယ်။ဟောတဏှာလေးမှာဒီဘဝကနေဒီဘဝကူးပြီးတော့နေတယ်ဆိုတဲ့သဘာဝလေးနဲ့အယူဆွဲလေးနဲ့ပြောနေတာဘဝတဏ္ဍ။တတ္တရာဒိဋ္ဌိနဲ့ရှင်တွဲပြီးတော့အစင်ထာဝရဘဝလေးမှာပြောင်းဝေးနေတာဘဝတဏ္ဍလို့ခေါ်တယ်။ဟုတ်ကဲ့လား။ဝိဘဝတဏ္ဍဆိုတာသိပြီးရောနောက်ဝါဆိုတာမရှိဘူးလို့မခြေရလေးပေါ့ရုပ်ဝါလေးတပါးလေးဒီဘဝဒီကိုယ်ဆိုင်နောက်ဝါဘာမှဖြစ်เสียမလို့တော့ဘဝဆိုတာသိပြတ်တာပဲလို့ဒီလိုသိပြတ်မှုဆိုတဲ့အပေါ်မှာစိတ်ကူးရင်ပြီးတော့တွေ့တာမဖြစ်သေးဘူးမဖြစ်တာကောင်းတယ်လို့ဆိုတဲ့အတွေ့အမျိုးနဲ့တွေ့တာကလည်းကဝိဘဝတဏ္ဍလို့ခေါ်တယ်ပုစေရာဒိဋ္ဌိနဲ့ရှင်တွဲပြီးတော့ဘောင်ယူတခုပေါ်သူကဟုတ်လားဘာလို့လဲအယူဆတရားနဲ့တွဲပြီးတော့တွေ့တာတဲ့တဏှာမျိုးကိုဝိဘဝတဏှာလို့ခေါ်တယ်အဲ့ဒီတဏှာ၃မျိုးလုံးမှာဟောဒီဘုံတော်ဘုံကိုရယူစေတဲ့တဏှာတွေရှိပါရဒနာဒုက္ခလောကေပါရနိခေပနံဒုက္ခသစ္စာရတဲ့ကိုလိုမြတ်ကအေးတဏှာကဘုံတော်ဘုံကြီးကိုရယူတယ်ကဲတော့ဒီဝန်တော်ဘုံကိုကြီးလွတ်တော်အောင်လုပ်တဲ့နည်းလမ်းမရှိဘူးလားလို့ဆိုရှိတယ်။အာရလက်ခေဘုံတော်ဘုံကြီးကိုဘယ်လိုချရမလဲဆိုရင်လက်ရင်ရှိပါကျင့်နေတာ။အဲ့ဒါကိုကျင့်ပြီးတော့ဝန်တော်ဘုံကြီးကိုပြစ်ချလို့ရတယ်။တဏှာကိုပယ်ရမယ်လို့ဆိုတော့ယောတာရာယောတနာယအတိတဝိရာကနိရောဓောခုနဝန်တော်ဘုံကိုယူတတ်တဲ့တဏှာကိုအကျင့်မဲ့ဖြစ်စီဖြစ်ဖို့ဖယ်ရှားဖြစ်ဖို့လိုတယ်။သူ့ကိုဖယ်ရှားလိုက်နိုင်လို့ရှိရင်ဘုလို့ဘူရာယူနိုင်ရှိတော့။မရှိရင်ဘုလို့ဘူရဲ့ခြာပြီးသားဖြစ်တယ်။လို့ဆိုလို့။နောက်ယောတတယဝတနာယအတိတဝိရာဂနိရောဓောတတယဝတနာယသူဘဝကိုတည်တာတဲ့ဘဝကိုပြန်ပြီးတော့ဖြစ်စေတတ်တဲ့တနာဤသားလေအတိတဝိရာဂနိရောဓောအကျဉ်းချံမရှိလုံးဝတုံစင်သောအောင်ချုပ်ငြိမ်းခြင်းဖြင့်လုံးဝတုံစင်သောအောင်ဒီတဏှာကိုလုံးဝဖယ်ရှားပြရမယ်။ဒါဖြင့်ဖယ်ရှားပြတဲ့နိဒာကဘာလို့လဲမဂ္ဂင်ရှိပါခြင်းတရားကိုချင်။အဲဒီမဂ္ဂင်ရှိပါခြင်းတရားကိုချင်ခြင်းဖြစ်လာတဲ့ဟောဒီတဏှာကိုဖယ်ရှားပြနိုင်တယ်ပေါ့နော်။ဘုရားတရားတွေဆိုတော့များကအဲ့ဒါကြောင့်မလို့ဘဝဆိုတဲ့ဝိလုံဘုံကြီးကနေလွတ်ဖို့ရတဲ့အဲ့ဒီတဏှာကိုဖယ်ရှားပြစ်ပါတဲ့ဘဝကိုယူနေမယ်ဆိုလို့ရှိရင်တော့ဒုက္ခကြီးကိုရယူနေတာမျိုးပဲဖြစ်နေတယ်
Deki Vedava Garam Bhara Inya Bhara Anadiyya Garam Bhara Anam Lelan Lade Bhavaya Vano Jigo Deki Vedava Pichha Reja Yue Lelan Bhavaya Pichha Pelu Pichha Yamne Vedani Retana Upecha Limshin Pichha Yamne Okay Vedani Retana Upecha Limshin Bhavaya Vano Jigo Pichha Dira Pichha Vano Yamne ที่ได้ชาติมาเนี่ยอู้อาจารย์ดาวชัดดาวเลยสิที่วันนี้อ่ะโนรู้จักเนาะในที่ไปเนี่ยว่าตรงบารังตรงบารังอนุลีลังลาเดวันนี้โมจิโกในกิจวัตรที่ชาติไปเนี่ยปัญญาบารังนาดีอ่ะนอกจากวันนี้จะคือกูไม่อยากอยู่เป็นเลยแต่เราเราคุยเรื่องอยู่เนี่ยเราเลยชาติเป็นอะไรชาติเราชาติเลยอ่ะ แค่สอบได้เตรียมเราเจ็ดเส้นไม่กี่ชิ้นมาเจ็ดเดียวเจ็ดแค่ไม่กี่ชิ้นมาเจ็ดเดียวสอบรู้เจียสอบเลยตัวเองอารมณ์ดีใจได้ไม่กี่ชิ้นมาเนี่ยสังขารอารมณ์เป็นสุรุษีแต่ไม่ได้ผ่านระหว่างตามมาวาสนาตามกรรมตามมาอาศัยว่าโอเคอันนั้นเรียกว่าเป็นอันนั้นเรียกว่าเป็นเป็นมวยมุขมายาเป็นสัตว์ชาวบ้านเรียกตีลานิจิโนอมโลกุจอยเนาะ ปุจจิเดียวอย่างนี้ถูกต้องไหมปุจจิเดียวมาป่าเว้นเนี่ยลูกหาเสียชนะมุญญาไม่รู้เลยปุจจิเดียวมาเจอเรื่องสุรุษีตีลังอาวุธดีตายตีลังกูเจนตีลังสุราอาวุธดีตายเสกเชมาชวนลีโกยาบ่าวหลังลูกหาเรื่องกูว่าเสกเชมาชวนมาชวนมาท่านนั่งลงเนี่ยดูว่าบ่าวหลังเลี้ยวหลัง มาเป็นดูดีตัวประกาศเจ้าใหญ่ดูดีเจ้าเนี่ยจ้าละดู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 เจ้าดูเจ้าเจ้าเรียนไปเช่นรู้เรื่องแล้วเช่นบ่าวหลังเรื่องดูละเอาเลยเก่งคุณยังเชื่อดูว่าเออหลุดละมาละมาเลยแล้วมูตีลังคุณยังตีลังสุดาเอาหลุดดีตาเรียนนั่นเราจีตาเนี่ยกูอยากไปเช่นว่าจีตีลังสิ่งเดียวเช่น อาหม่าทำอะไรกูกูกูดีกูได้ขากรองเลยอ๋อนี่บอกกูเดียวเสียชนะเสียชนะเสียชนะตีลาสุระเอาดีตาละเสกชีวิวเดียดีลาเสียเอาดีตาละสุระเสกชีตาเนี่ยมาเป็นเลยสิปามาสันวันตาเลยเสกชีวิวเนี่ยวันตาละวันตาเลยนะเสกเฮมันนิชัยเดียสุระปีดีพิษ เสียงมันไม่ใช่เดือดเสียงปีติพิษเสียงนั้นมุสระดูขับเช่นนั้นเสียงนั้นมุดูขับเช่นนั้นก็เสียงยิ่งใหญ่มุสระที่ไม่ยากนะปีติปีติอะไรจะมาหนาตูขับเช่นปีติลายอ่ะดูเรียบร้อยเลยนะปีติปีติอะไรกายปฏิติเสกปฏิติเสียงนั้นยิ่งใหญ่มุสระอะไรกันล่ะแกยิ่งใหญ่มุสระวิสุโลชินอายุไม่ถึงสามร้อย แล้วเมื่อกูเนี่ยยากว่าตามที่พิสมาชีวะเนี่ยตามารีมาพิสูจน์การีก็จองจุ้งเส้นเลยอ่ะปีนั้นชิมาเส้นกระโหลกตาเส้นกระโหลกตาว่าวันยาวเลยวันยาวมาเด็ดเด็ดปีที่พิเศษปีที่พิเศษมาสิฉันนั่งเส้นฉันนั่งมาคุณยิ่งยันคุณยิ่งยันมาตามารีพิสูจน์เข้ากัน เอ้ยอะไรพิเศษกูเด็ดตามมาว่าจะทำอะไรมาแล้วทำอะไรว่าสิ่งแรกที่ต้องมาเนี่ยตีเท้าเอ้ยยังตีเท้าอะไรเนี่ยนะการีบอกมาเชี่ยวชาญพี่เราพาเราเล่นเลยสิปุ๊บแต่ละมาเจนเนี่ยเป็นไงยัดเด็กชุดออกมาไปชุดออกมาเลยสิอามาวายามาสุดเลยชุดว่าอาชุบุรีอาตาวมาเราว่าไหมตามมาตัดที่เลยสุดเลยตัดที่เดียวเลยกู ชูมาอัตวะเมตตามาธรรมารีโลสุเลติเนมุริยาวชูซาเมตตามาเต็งกับอะไรสุเลมังกรเนตุยเนตุยบีตามาเดชีสุเลมังกรเนตติเนมยาวเขาไม่เก่งงามาที่ไม่เก่งงามาสุดละที่กำลังจะมีเรื่องจริงไหมที่ไม่เก่งงามาเอ้ยอาชีพเนี่ยจะยังเชื่อตัวเองคนนั้นต้องหาวิธีช่วยหน่อยนะไม่ใช่สอนเสียงเว็บบอก ผู้มาเป็นอันนี้ก็เรียกเราด้วยสิขณะก็ยังมีสอนอาริยันทร์ทั้งหลายนี่ก็ย่อมเข้าใจได้หมดเลยบอกกล่าวไปเลยว่าเราดูมองเราดูเสียงเราดำไม่สุดเลยสิเข้าใจเปล่าเปล่าเลยตัวเราเนี่ยเสียงเดียวแค่ตัวเราดูดาวมาเราสิ
အာနာပါနလုပ်တဲ့စွာဆိုဒုတိယကအာနာပါနကမ္မထံကျင့်တဲ့လေကိုကျင့်တယ်။တတိယဝင်လေလေးကိုအာရုံပြုပြီးစူးစိုက်တယ်လို့ရှိတယ်။ဒီထွက်လေဝင်လေလေးပေါ်မှာစိတ်ဆိုင်ပြီးတော့သတ္တမဝေဒမကိုသိနေအောင်စိတ်တွန်းအားလို့ပြောရအောင်သမ္မာဝါယမလို့ခေါ်တယ်။ဟုတ်ကဲ့။စိတ်ကလည်းတွန်းအားပေးနေတယ်။စိတ်ကလေးကတခြားရောက်သွားအောင်ဒီအာရုံလေးပေါ်ကြီးပဲထွက်လေဝင်လေအာရုံလေးပေါ်မှာစိတ်ရောက်နေအောင်တွန်းအားပေးတဲ့သမ္မာဝါယမ။အဲ့ဒီထွက်လေဝင်လေလေးကိုအမြဲတမ်းတတိကပ်ပြီးစောင့်ကြည့်နေတာကသမ္မာဝါယသမ္မာတတိ။အဲ့ဒီအာရုံကဒွဲပြီးတော့တခြားအာရုံကိုစိတ်တွေရောက်သွားစုပေးရတာသမာသမာဓိစုပေးပြီးတော့အဲ့ဒီထွက်လေဝင်လေဆိုတဲ့အာရုံရဲ့သဘောလေးကိုတွေးနေတာကသမာသင်္ကပ္ပလို့ခေါ်တယ်။အဲ့ဒီလိုဒီတရား၄မျိုးကစုပေါင်းမြင်ရတာလုပ်လိုက်လို့ရှိရင်သမာဓိဋ္ဌိမှန်မှန်ကန်ကန်ထွက်လေဝင်လေရဲ့သဘာဝကိုမှန်မှန်ကန်ကန်သိခြင်းလို့ဆိုတဲ့သမာဓိဋ္ဌိအသိဉာဏ်တစ်ခုရတာ။ဟုတ်။အားလို့ခေါ်တာ။ဆရာဝန်ကြီးငါတို့ကိုကာရမကဘက်ကင်အလုံးလုံးတဲ့ဘက်ကင်ပြောအဲ့ဒါကဘာလို့လဲပြီးရောလို့ဆိုရင်ခဏပြောတယ်ခန္ဓာဆိုတဲ့ဝန်ထုတ်ကြီးကိုရယူတဲ့တဏှာကိုဖယ်ရှားနိုင်တဲ့သွားအားတွေပဲအရင်ကျက်သေးရင်တော့တာမဝီရိယနဲ့တော့မရသေးဘူးတာမတတိနဲ့တာမအနေထားတတိလေးနဲ့လည်းမရဘူးတာမဖြစ်နေတဲ့သမာဓိလေးနဲ့လည်းမရဘူးတာမအတွေးကလေးနဲ့လည်းမရဘူးတာမနားလေလေးနဲ့လည်းမရဘူးအဲ့ဒီသင်္ခါရရဟာကုသတ္တမှာတကယ်ကိုခိုင်ခိုင်မာမာနဲ့အရေးချင်းပြီးပြီဖြစ်လာပြီဆိုလို့ရှိရင်ဘာသာတဏှာကိုဖယ်ရှားပြတ်နိုင်ပါလေ။အဲ့ဒီလိုတဏှာဖယ်ရှားပြတ်လိုက်မှဝန်တော့ကိုကိုကြီးဆိုတာတော့မှာပေါ့။ဘုံကိုလုံးဝဘုံတော့ကိုယူနေတဲ့တဏှာကိုဖယ်ရှားပြတ်ပြီးတော့လုံးဝချမ်းသာလူသားရမယ်လို့မြတ်စွာဘုရားကဒေဝိပိတဝါသရောပါရံအညာပါရံအနာတိယသမုလန္တနာမဗုံရှိဒိသာတောဟောတိနေဥတောသရောပါရအလုံးလေးလံလာတဲ့ခန္ဓာကိုယ်ဆိုတဲ့ဘဝဝန်တို့ကြီးကိုဒေဝိပိတဝါနဲ့ပြင်ရှိပါအကျင့်တရားကိုပွားများအထုတ်ခြင်းဖြင့်ခြားထားကြ၍ခြားလေးကလည်းပြတာလေနော်ဘုရားကဟုတ်ကဲ့မဲ့ရှင်ပါတရားကိုကြည်ကြံကြုတ်ကိုအာရုံချင်းဖြင့်တဏှာကိုခေရှမ်းရာဝတ္တုကိုခြားထားရပြီးပြညာပါဒနောက်ထဝန်တုတစ်ခုကိုအနာတိယမယူပဲနေပြီးတဲ့အခါမှာသမုလအရင်အမြင်နဲ့တကွာတဲ့တဏှာကိုသူ့ရဲ့အမြင့်ကပြောလို့ဆိုအဝိညာတဏှာရဲ့အမြင့်ကဝိညာအဝိညာရှိနေရင်သူရှိုးပဲကိစ္စတွေကအမြင့်ရှိနေသေးတယ်ကထိုတဲ့ပြန်အတိုင်းဖြစ်နေရှိနေမှာအဝိဇ္ဇာရှိနေသေးတယ်ကတဏှာရှိနေတယ်ဒါကြောင့်တမူလံအဝိဇ္ဇာဆိုတဲ့အမြင့်နဲ့တကွာတဏှာကိုနေဘုရားပယ်ထုတ်ပြီးတော့မှလက်စားတော့ဘယ်အရာတွေအာယုံကိုမှပြတ်အောင်ဆောင်းမင်းမရှိသဖြင့်နေဘူးတော့ကိလေသာခံသိချုပ်ငြိမ်းဤတက္ကရာဘုံတို့ဝန်ပေါ်မှာလွတ်မြောက်ရတယ်သူဖြစ်ဘဂဝါရှိခိုးတော်တဲ့ရှင်ရှင်တော်မြတ်ဘုရားသခင်အဝါစာကောင်းစွာအသိခေါ်ကြတော်မူခဲ့ပါပေတည်းဒီတွင်မဲ့ဘဝဘုံတော်ကြီးများဆိုတဲ့ပါရတုဏ္ဏတရားပြီးဆုံးပါပြီ